မင်္ဂလာပါပြည်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့မြသားညီရေးအစိုးရအောက်ခွေးဝန်ကြီးဌာနအတွင်းမှဦးနိုင်ထူဖြစ်ပါရဲ့ဗျဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်ဒီဝေဥတော်လိုင်းရလက်တော်တိုက်ပွဲခြင်းတွေနောက်စီးရတိုးတက်လာမှုအကြောင်းတွေဖြစ်ပါရဲ့ဗျဆိုတော့မင်္ဂလာဗျဦးနိုင်တော့မင်္ဂလာပါခင်ဗျာအော်ပရမဆူကတော့ဒီထူခြားတဲ့တိုက်ပွဲတွေအကြောင်းမေးခြင်းပါရဲ့ဗျကျွန်တော်လောလောဆယ်အများစိတ်ဝင်စားနေတဲ့ပြင်နေမဲ့ဆက်တိုက်ပွဲပေါ့နော်။နောက်ကရင်ဖက်ကကြောက်ကြီးတိုက်ပွဲပေါ့။မဲ့ဆက်တိုက်ပွဲကြောင့်ပြောပြပြော Okay, မဆက်တိုက်ပွဲနဲ့ပတ်သက်ပြီးတော့ပြောရရင်တော့ကျွန်တော်တို့ပေါ့ဒီမဟာမိတ်တွေနဲ့ရောဒီ NUG MOD နဲ့ရောပေါ့နော်ကျွန်တော်ဒီဆွေးနွေးညှိနှိုင်းမှုတွေအရဟိုကျွန််တော်တို့ဒီ CA အစီအစဉ်တွေရေးဆွဲထားတဲ့ကိစ္စတွေနဲ့ရှိသလိုကျွန်တော်ဒီ NUG ရဲ့ one year plan ပါရဲ့ပေါ့နော်ဒီပေအချိန်ရောက်ရင်တော့ဒီနေ့တင်းယူမှုတွေပို့ပြီးတော့အချိန်မြင့်လုပ်မယ်ဆိုရင်ကျွန်တော်တို့ဒီ plan ရှိခဲ့တာရှိပါတယ်အဲဒါတွေနဲ့ကျွန်တော်ဒီ chase ပေါ့နော်ဒီအချိန်ကာလ update နဲ့ဒါ chase ဆက်မှုရှိနေတယ်အဲဒီသူပြောတော့မာမေးတွေဥစားပေါ့လေပေါ့နော်ဒီနေနေစိုးမှုရရှိရေး sorry တဲ့ကိစ္စတွေပါအဲတော့ကျွန်တော်တို့ဒီ message ပတ်ပါဆိုရင်ဒီဒီလူစခန်းကုန်းတွေပေါ့နော်ရှိတဲ့အနေအထားမျိုးရှိတယ်ဒါတွေကဟိုနေနေစိုးမှုအပြေအဝရရှိဖို့ဆိုရင်ဒီစခန်းကုန်းတွေကိုရယူနိုင်ဖို့အတွက်ကစီးရအရေးကြီးတယ်ပေါ့အဲတော့ကျွန်တော်တို့ဒီစခန်းကုန်းတွေရရှိဖို့အတွက်ဆိုတော့ဟိုကျွန်တော်တို့ဒီမဟာမိတ်တပေါင်းစုတွေဘက်ကနေပြီးတော့ပေါ့နော်ကျွန်တော်ဒီမဟာမိတ်တွေဥစားပုံနဲ့အတူတူကျွန်တော်တို့ဒီစခန်းကုန်းတွေသိမ်းယူမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ဒါဟို message တော့ပါပေါ့နော်ဒါရှိတဲ့စခန်းကုန်းတော်တော်များများကိုသိမ်းယူပြီးသွားပြီလို့ပြောလို့ရတဲ့အနေအထားမျိုးဖြစ်ပါတယ်ခင်ဗျဟိုဒီမှာပေါ့နော်ဆက်ပြီးတော့လည်းနောက်ထပ်တိုက်ပွဲတွေလည်းရှိလာနိုင်တဲ့အနေအထားမျိုးတော့ရှိပါတယ်ကျွန်တော်အနေနဲ့ကတော့ဒီပေါ့နေမြေထွက်ချက်မှုအပြေအဝရနိုင်တဲ့နေရာတွေမှာဆိုလည်းအပြေအဝရယူအောင်ဆောင်ရွက်တော့ဖို့လည်းနေမြေထွက်ချက်မှုလိုအပ်တဲ့နေရာတွေမှာလည်းဆက်လက်ပြီးထုတ်ပေါက်တော့ဖို့ရှိတာဆိုတော့ဒီနေရာတွေကကျွန်တော်ပေါ့ဒီဟန်ချက်တွေဆောင်ရွက်နိုင်ဖို့အတွက်ဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေကတော့ပြောလို့ရပါတယ်။ဒီနေ့အဖြစ်ပြောရင်တော့မဲဆက်တိုက်ပွဲဟာကျွန်တော်ဒီတပေါင်းစုတစ်ခုရဲ့ project အနေနဲ့နေနေသိနေတဲ့တိုက်ပွဲဖြစ်ပါတယ်ခင်ဗျ So ဒီအခုကရင်ဒီတရက်ပြင် PDF တွေလည်းပါတာပေါ့အဲ့လိုပြောလို့ရโอเคโอเค PDF တွေလည်းပါပါပါတယ်ခင်ဗျโอเคတိုက်ပွဲနောက်ဆုံးချင်းတွေဘယ်လိုပြောနိုင်မလဲကျွန်တော်မနေ့ကပဲဒီကာလာလတာကပြောသွားတာသူတို့ဟိုဖက်မက်ဆေ့ချ်ဟိုဖက်မြို့မှာတင်တယ်အော်လေးရင်ဖိုက်တာဂျက်လာပြချတယ်ဆိုတာကျွန်တော်တို့တည်ထားတော့လေရင်လို့ကျွန်တော်တို့တည်ထားပါတယ်အဲပို့ပြီးတော့တေးကြအောင်တော့ကျွန်တော်စုံစမ်းမှုတွေလုပ်နေတယ်အဲနောက်ကျွန်တော်တို့ဒီမှတ်တမ်းမှတ်ရာရရှိနိုင်ဖို့လည်းစူးစမ်းဆောင်ရွက်နေပါတယ်တော်တော်ကျွန်တော်တို့ရရှိထားတဲ့သတင်းတွေအရဆိုရင်တော့ဒါမှန်ကန်တယ်လို့ကျွန်တော်ဒီတော်တော်လေးကိုခင်မှာပြောလို့ရတဲ့အနေအထားမျိုးမှာတော့ရှိပါတယ်အဲဒါပေမဲ့ကျွန်တော်တို့ဒီတက်ပုံကိုမှတော့ရဖို့ကတော့ကြာသွားတဲ့တရားတစ်ဝိုက်ပါတယ်အရင်သူတက်တရားလည်းတစ်ချိန်လုံးပေါ့နော်ရှိနေတယ်နောက်လေရင်တွေ skill တွေလည်းဝဲပြီးတော့ဒီနေရာမှာကျွန်တော်ဒါပြီးတော့ဘောနော်ဒီနေရာအဖွဲ့တွေလိုက်တိုက်ခိုက်တာတွေရှိတယ်ဆိုတော့အဲဒီတပ်ပေါ်တော့မလို့ရဖို့တော့စူးစမ်းနေတယ်လို့ကျွန်တော်ထားထားပါတယ်အဲဒါပေမဲ့ကျွန်တော်တို့ဒီနော်ဒီကျွန်တော်တို့ရဲ့သတင်းတော့ဝပေးရရှိတဲ့သတင်းတွေအရဆိုတော့ဒါမှန်ကန်တယ်လို့ပြောလို့ရမယ့်အနေအထားမျိုးပါခင်ဗျာဟုတ် now ဟိုတိုက်ပွဲအချိန်တွေပဲပြန်မေးရရင်ကျွန်တော်တို့စစ်ကောင်စီကလည်းလွန်ခဲ့တဲ့2ရက်ကတည်းကသတင်းထုတ်ပြန်တာသတင်းစာထဲမှာရေးတာတွေ့တော့ဗောနော်ကျွန်တော်ဖြစ်တာမှန်တယ်ဒါပေမဲ့သူတို့ဖက်ကစခန်းကိုယ်တွေအဲအခုကလာလာတက်ဗောနော်အညာနဲ့ချားစောက်တိုင်ရင်2ရက်ရဲ့စခန်းကိုယ်တွေသူတို့ပြန်ပေးတယ် now စခန်းကိုယ်တော်တော်များများပြန်သေးထားတယ်လို့သတင်းစာထဲမှာရေးထားတယ်ဘယ်လိုများပြောပြချင်းလဲသူတို့တည်ထားရတဲ့သတင်းတွေအရဆိုရင်တော့သူတို့ဘက်ကစခန်းကုန်းတစ်ခုကိုပဲဟို Husky နဲ့လူလာချပြီးတော့ဟိုပြန်ယူထားတဲ့သဘောပဲရှိပါတယ်ဗျ။ကျန်တဲ့စခန်းတွေကျွန်တော်ပြန်သိမ်းထားတာမျိုးတော့ကျွန်တော်တို့သိရချင်းမရှိပါဘူးခင်ဗျ။အဲစခန်းကုန်းတစ်ခုကတော့ဒါကျွန်တော်လည်းသိမ်းယူပြီးလည်းဖြစ်တယ်။အဲ့မှာကျွန်တော်တို့ဒီတပ်စခန်းဆက်ကမရှိဘူးပေါ့နော်။မရှိတဲ့အချိန်မှာကျွန်တော် Husky နဲ့ပြန်လာပြီးတော့လာပြီးတော့ချသွားတယ်ဆိုတဲ့အနေအထားမျိုးပဲရှိပါတယ်ဗျ။စခန်းကုန်းဒီကျန်တဲ့စခန်းကုန်းတွေကတော့သူတို့ပြန်သိမ်းနိုင်ဖို့အနေအထားမှာမရှိပါဘူးဗျ။ဟုတ်ကဲ့။โอเคဆိုတော့အခု message ကကျွန်တော်တော်လိုင်းတက်တယ်ခင်ဗျာတေးထားတယ်လို့ပြောလို့ရတယ်โอเคโอ้เมสเซจยูเนี่ยบ่เนาะยูเนี่ยตะคู่ลงเยยาไก่ลงอารมณ์นี้บ่โอ้เราดิโอ้ดีบ่ดอลลาร์อินอาร์ซูเนี่ยดีสเตซี่ท่าในเนี่ยทําอยู่บ่เนาะชื่อขึ้นไปครับอ๋อสรุปดีอ่ะทุชะละบ่เนาะทุทะเพียสุเราคาลาลาตัดบ่94เนี่ยญิชัยหลุดได้อ่ะครับนอกเนี่ยชาซอบขึ้นได้บ่เนาะอกตายยิน2เยบ่เนี่ยชาซอบตายยิน2เยดีอ่ะนี่ท้าต่อละคราวจ้ะတော့ဟိုတိုက်ပွဲအကြီးကြီးဖြစ်ပြီးတော့ကျွန်တော်မျိုးသေးတဲ့ဖြစ်သွားတယ်ဒီကအပြောင်းလဲဖြစ်သွားနေတယ်တော်တော်အရေးကြီးတယ်လို့ပြောကြတယ်ဗျာခက်ခါတယ်ဘယ်လိုများပြောပြချင်းလဲโอเคโอ้တချို့ပေါ့เนาะဒီဟိုဘီဇီယာပြောင်းခဲ့ရတာတို့အဲဒီပေါ့เนาะတချို့တစ်ဖွဲ့ဆိုလည်းပြည်သူစစ်ဖြစ်ပြောင်းလဲဖွဲ့စည်းခြင်းခံခဲ့ရတာလည်းရှိတယ်ပေါ့ဒါကတော့ဟိုအနေထားရပေါ့เนาะဟိုကျွန်တော်ဒီအခက်ခဲကြုံခဲ့လို့ဒီဒေါ်လာရေးကိုစွန့်ခွာတော်တာမျိုးပေါ့ခနဲ့အဲဒီအချိန်တွေရောက်ဆောင်ရွက်ခဲ့ရတဲ့အဖွဲ့စည်းတွေ
အများကြီးရှိပါတယ်ဒါပေမဲ့ဒေါ်လာရေးစိတ်ဓာတ်တွေကတော့ဟိုကျွန်တော်လုံးဝကိုပြည့်ညွန်းတော့တာမျိုးမရှိဘူးရိမ့်ရိမ့်တော့တာမျိုးမရှိဘဲနဲ့ဟိုအချိန်လေးပေးတာနဲ့ပေါ့နော်ဒီပို့ပြီးတော့အချိန်ညှင်းလုပ်ဖို့ဆိုတာရည်ရထားတဲ့အနေအထားမျိုးရှိတယ်အခွင့်အရေးတွေအများကြီးရှိပါတယ်အဲဒီမှာဆိုရင်ကျွန်တော်တို့ရဲ့ဒီမာမေးဖြစ်တဲ့ကာလဒေါက်တာဆိုတဲ့အဲဒီလိုမျိုးခိုင်ခိုင်မာမာရက်တီတွေအခွင့်အရေးမျိုးတို့ပြောလို့ရတဲ့အနေအထားမျိုးအဲရှိတာဖြစ်ပါတယ်ခင်ဗျဒါကြောင့်ဒီလိုမျိုးကိစ္စတွေလည်းအဲဒီအများကြီးပေါ့နော်ဆက်ပြီးရှိလာနိုင်မယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်ပြောလို့မှာလေအဲဘာလို့လဲဆိုတော့ဟိုဒါဟာဒီဒေါ်လာရေးတွေရဲ့ပေါ့နော်ဒီဒေါ်လာရေးလုပ်နေတဲ့အဖွဲ့အစည်းတွေဒေါ်လာရေးရဲ့အကြီးဆုံးရောက်ဖို့အတွက်အကောင်းဆုံးဖြစ်ပြီးဖြစ်တယ်အဲဒီလိုအခြေအနေနဲ့နှစ်ပေါင်းများစွာဆောင်ဆိုင်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒေါ်လာရေးဟိုပေါ့နော်ဒီအခြေအနေကြောင်းကြောင်းကြောင်းမလို့အဲဒီပုံစံလေးပေါ့နော်ဒီပြောင်းခဲ့တာတွေရှိပေမဲ့အဲဒီတကယ်ဒေါ်လာရေးယုံကြည်ချက်ခိုင်မာတဲ့အဖွဲ့အစည်းတွေရှိနေကြတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအဖွဲ့အစည်းတွေပါဝင်လာမယ်လို့ပဲကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျဟုတ်အခုကကျွန်တော်မဲဆဲအထူးအများစိတ်ဝင်စားနေတယ်အခုလည်းတိုက်ပွဲကြီးဖြစ်နေတော့မဲဆဲကိုပြောတာပေါ့ဆိုတော့ကျွန်တော်တို့ပြန်ချုပ်မယ်ဆိုရင်အခုကကျွန်တော်2023ဇွန်လ9ရက်ပေါ့နော်ဇူလိုင်လနေ့ရက်နေ့ရှိနေပြီဆိုတော့6လဒီ6လအတွင်းမှာစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုနောက်တစ်ခုကဒီဟိုပါပေါ့နှစ်နှစ်ခွဲလောက်မှာချုပ်ပြီးတော့ပြောဘယ်လောက်လောက်ရှိတယ်လို့ပြောလို့ရโอเคကျွန်တော်တို့ပေါ့နော်ဒီ2021ဇွန်လကနေပြီးတော့ပေါ့နော်အဲကျွန်တော်ဒီကောက်ယူထားတဲ့ဈေးအနေများဆိုရင်တော့ဒီစကားစားဘက်ကအဲကြာဆုံးမှုကတော့3,000ကျော်ရှိပါတယ်။နောက်ဒီဒဏ်ရာရကတော့3,000ကျော်ရှိတယ်လို့အဲကျွန်တော်တို့ဒီသိရှိထားပါတယ်။နောက်ကျွန်တော်တို့ဒီပျော်လည်ရေးအင်အားစုကတော့ PDF ဒီဘက်ကနေပြီးတော့ကြာဆုံးလာတာတော့အင်အား2,000နီးပါးလောက်နဲ့ဒဏ်ရာရလည်း2,000နီးပါးရှိပါတယ်ခင်ဗျ။ဟုတ်ကဲ့ဗျ။ဆိုအခုနောက်တစ်ခုကျွန်တော်မေးချင်တာကအခုကတော့ message ပေါ့နော်နောက်ရှိမှကျွန်တော်ပြောတဲ့ကြောက်ကြီးဒီဘက်ဟိုဒါအခုကကရင်နေပေါ့နော်အခုဒီဘက်မှာကျတော့ကရင်ပေါ့ကရင်နယ်မှာလည်းအခုမနေ့ရက်ဆိုတဒါဒီဘက်မှာကျွန်တော်ဟိုမော်အစမ်းမပေါ့နော်ဟိုကျွန်တော်ပြည်တော်စုလမ်းမကြီးပေါ့ကျွန်တော်ဒီရန်ကုန်ကျွန်တော်တနေ့သားကြီးပေါ့နော်လမ်းမကြီးပါတက်ွက်ဖြစ်တာတော့တဒါချိုးခံရတာတော့ရှိတယ်ဗျဆိုတော့ဒီဘက်မှာလည်းကရင်ယူနယ် PDF ပေါ့နော်ပူတွဲတပ်တွေကျွန်တော်စစ်တောင်းမြင်ဝမ်းအခြေချကြီးလာမယ်အဲ့လိုမျိုးသတင်းတွေမှတွေ့ရတယ်ဆိုတော့ဒီဖက်တိုက်ပွဲတွေရောဘယ်လောက်ထူချပြီးတော့ဘယ်လောက်ထိဘယ်လိုအောင်မြင်မှုရနိုင်လဲပြပြတော့ပါအခုဆိုရင်တော့ပေါ့နော်ဒီကျွန်တော်တို့ဒီမဟာမိတ်နေပြည်တော်မှာရှိတဲ့ဟိုတပ်ဖွဲ့တွေကဒီလုံခြုံမှုတွေကမဟာမိတ်နေပြည်တော်ကနေပြီးတော့ကြုံလွန်ပြီးတော့ပေါ့နော်ကျွန်တော်တို့အာဒီထုတ်ဖော်ဝင်ရောက်လာနိုင်ပြီဆိုတဲ့အခြေအမျိုးဖြစ်ပါတယ်ဒီအတွက်လည်းကျွန်တော်တို့ပြင်ဆင်မှုတွေလေ့ကျင့်မှုတွေအဲတော့ကျွန်တော်တို့ဒီလိုတဲ့အဲဟိုပေါ့နော်ဒီစုဆောင်မှုတွေဆောက်တဲ့ကိစ္စတွေအများကြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ဒီ share ဆောင်ရွက်ခဲ့တဲ့ကိစ္စတွေအပြီးပွက်တွေပေါ့နော်စပြီးမြင်လာတယ်လို့ပြောလို့ရတဲ့အနေအထားမျိုးဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်တို့ကအာဒီမာမိတ်နေပြည်တော်ကနေတဆင့်ပေါ့နော်ကျွန်တော်ဒီထုတ်ဖော်ဝင်ရောက်မှုတွေကိုထပ်စိတ်စိတ်လောက်လာတယ်လို့အဲကျွန်တော်တို့ဒီစိုးမိုးတဲ့နေပြည်တော်တွေတဖြည်းဖြည်းနဲ့အရှိ့ကိုတိုးတိုးပြီးတော့ဆောင်ရွက်လာနိုင်တယ်ဆိုတော့အနေအထားမျိုးဖြစ်ပါတယ်ဗျအဲကြောင့်အခုကတော့ကျွန်တော်တို့ဒါနေပြည်တော်ထုတ်ဖော်ဝင်ရောက်တဲ့လုပ်ငန်းစဉ်တွေရဲ့ဒါဟိုခြေလှမ်းတစ်ခုလို့ပြောလို့ရပါတယ်တိတိမကတဲ့ခြေလှမ်းတွေနဲ့ဆက်ပြီးထုတ်ဖော်ဝင်ရောက်ဖို့ကျွန်တော်တို့ဆောင်ရွက်ထားပြီးဖြစ်ပါတယ်ဗျဟုတ်ဆိုတော့အဲ့ဒါနဲ့ဆက်စပ်ပြီးမေးချင်တာကျွန်တော်တို့ဒီတခြားဝန်ကြီးတွေလည်းဟိုခီးထွက်တာရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်ဒီဒေတာမှာသတိထားမိတာဒီထဲဝန်ကြီးအဲ့ဒီဖဲကိုခီးထွက်တယ်ဗျပဲခူးတိုင်းပေါ့နော်အဲပြီးတော့ပဲခူးတိုင်းရောရန်ကုန်တိုင်းပေါ့ရန်ကုန်တိုင်းကိုရန်ကုန်တိုင်းကျွန်တော်ဘယ်လိုခေါ်လဲအရင်တော့လိုကယ်တွေဒီမှာကို PDF တိုင်းရင်းနေတယ်ရန်ကုန်တိုင်းဖွဲ့တာကျွန်တော်တွေ့ရတယ်လက်နက်တပ်ဆင်မှုတွေတွေ့ရတယ်အရင်လည်းပြီးခဲ့တဲ့တလားသမန်းတလေးပေါ့နော်အဲ့မှာလည်းတပ်ဆင်တာတွေ့ရတယ်ဆိုတော့နည်းနည်းအဲ့လည်းတက်ဆင်မှုတွေကတခြားဒေတာတွေပိုတပ်ပုံလိုမှာပေါ့နော်ကျွန်တော်တွေ့ရတာပိုထူးခြားတယ်ဗျ Unicorn တွေရောစနစ်တကျတကယ်ဟို commission တွေပေါ့ကျွန်တော်တို့တကယ်တခရေးတိုက်တွေတွေ့ရတယ်အဲ့ဒါနည်းနည်းပြပြပေါ့ဟုတ်ကဲ့ဟိုလည်းတက်ဆင်မှုကတော့ဟိုကျွန်တော်တို့ဟို dot shop ပေါ့နော်ကျွန်တော်တို့ချိန်ပြင်ပြီးတော့ဆောင်ရွက်နေပါတယ်အခုဒီသတင်းထုတ်တယ်ဆိုတာကတော့တကယ်ပြောရရင်တော့တကယ်တက်ဆင်နေရတယ်ဟိုကျွန်တော်ညာနိုင်လို့အနေငယ်ပဲရှိပါတယ်တော်တော်များများကျွန်တော်သတင်းထုတ်ပြန်နေရှိပါတော့ဒါပေမဲ့လူတို့ပေါ့နော်ဒီလည်းတက်ဆင်မှုအနေထားနဲ့ပတ်သက်ပြီးတော့စိတ်ဝင်စားလည်းရှိတယ်အဲဒီလည်းတက်ဆင်မှုတွေနဲ့ပတ်သက်ပြီးတော့လည်းဟိုမသိရရင်ပေါ့နော်မရှိဘူးဆိုပြီးချက်ပြီးတော့ကျွန်တော်ဒီစိတ်သက်ဟိုပေါ့ဒီဟိုလိုမျိုးပြောမယ်ဟိုပေါ့ဟိုစိတ်သက်တက်ကြွမှုတိတ်မရှိဘူးဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့လူတို့ကိုအတိပေးတဲ့နောက်ပေးတဲ့ဘောပဲဖြစ်ပါတယ်တကယ်တော့လည်းတက်ဆင်မှုတွေအများကြီးရှိပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်ဒီတက်ဆင်သွားဖို့အတွက်ကျွန်တော်ပြင်ဆင်ထားပြီးရှိပါတယ်ဗျာ address ဆက်ပြီးတော့တက်ဆင်သွားမှာဖြစ်တယ်အဲကျွန်တော်တို့ဒီပေါ့နော်ဒီလက်ဆင်တဲ့ခါမှာတော့ CA view ဟာနဲ့ဒီ lower chat တွေပေါ်မှာပို့ပြီးတော့ပေါ့နော်ကျွန်တော်တို့အဲဆောင်ရွက်ပြီးတော့အတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ satellite အနေနဲ့တက်ဆင်သွားဖို့ရှိပါလိမ့်မယ်နောက်တရင်ထုတ်ပြန်နေဆိုတာအနေအချင်းပဲဖြစ်ပါတယ်ဒီကေတုံးရဲ့အပေါ်ပိုင်းလောက်ကိုမြင်ရတဲ့တော့ပါမမြင်ရတဲ့အပိုင်းတွေအများကြီးရှိနေပါသေးတယ်ဗျ